မေကိုလည်းသူ့ကိုမပြောဖို့တောင်းဆိုခဲ့တယ်။ဒါပေမဲ့ထွက်ခွာဖို့ဆုံးဖြတ်ပြီးသားဖြစ်နေပေမဲ့အမေကသူ့အကိုအတွက်ဆစ်ဆက်ထားတဲ့မိန်းကလေးတစ်ယောက်ကိုမိတ်ဆက်ပေးနေတာမြင်တဲ့အချိန်မှာတော့သူမစိတ်ထိခိုက်သွားခဲ့တယ်။သူမရဲ့အခြေအနေကိုသတိထားမိတဲ့အမျိုးသားကလာပြီးနှစ်သိမ့်ပေးခဲ့တဲ့သူနမ်းဖို့ကြိုးစားတဲ့အခါမိန်းကလေးကပထမဆုံးအကြိမ်ညှင်းဆန်လိုက်တယ်။ပြီးတော့အပြင်မှာရှိနေတဲ့ဆစ်ဆက်ထားသူမိန်းကလေးကိုပြပြီးမင်းရဲ့ဆစ်ဆက်ထားသူကအပြင်မှာစောင့်နေတယ်လို့ပြောခဲ့တယ်။မျိုးသားကသူမနဲ့တိတ်မရင်းနှီးကြောင်းရှင်းပြပြီးငါလက်ထက်ချင်တဲ့တယောက်တည်းသောသူကမင်းမဲလို့ပြောခဲ့တယ်။ဒါပေမဲ့မိန်းကလေးကသူ့တငယ်ချင်းကိုပြောခဲ့တဲ့စကားတွေကိုသတိရနေခဲ့တာကြောင့်သူ့စကားကိုမယုံနိုင်တော့ဘူး။ညစာစားနေစဉ်မှာသူမဖုန်းထဲကိုဗီဇာကိစ္စအကြောင်းကြားစာဝင်လာခဲ့တယ်။ထွက်သွားမယ်လို့တဲ့အခါဆစ်ဆက်ထားတဲ့မိန်းကလေးကလိုက်ပို့ပေးမယ်လို့ပြောခဲ့တယ်။မိုးအရန်ရွာနေတဲ့အတွက်အားလုံးကအမျိုးသားကမောင်းပို့တာပိုလုံးကြုံမယ်လို့ဆုံးဖြတ်ခဲ့ကြတယ်။ကားထဲရောက်တဲ့အခါဆစ်ဆက်ထားတဲ့မိန်းကလေးကဖုန်းထဲမှာသူတို့နှစ်ယောက်နမ်းနေတဲ့ပုံကိုပြလိုက်တယ်။မိန်းကလေးကထိတ်လန့်သွားခဲ့တယ်။အဲ့ဒီနောက်သူမကသူတို့ရဲ့တားမြစ်ထားတဲ့ဆက်ဆံရေးဟာဘယ်တော့မှအနာဂတ်မရှိဘူးလို့ပြောခဲ့တယ်။ပြီးတော့ဖုန်းဝင်တယ်လို့ဟန်ဆောင်ပြီးသူမရဲ့ခွေးနေမကောင်းဖြစ်လို့အရင်ဆုံးအိမ်လိုက်ပို့ပေးဖို့တောင်းဆိုခဲ့တယ်။မိန်းကလေးသွားမဲ့နေရာကလမ်းကြောင်းမတူတဲ့အတွက်အမျိုးသားကမတက်နိုင်ပဲသူမကိုကားပေါ်ကဆင်းခိုင်းခဲ့တယ်။ဆစ်ဆက်ထားတဲ့မိန်းကလေးကထီးတစ်ချောင်းပေးခဲ့ပေမဲ့ကားကနေဆင်းပြီးတဲ့အခါထီးမှဖြတ်တောက်ထားတဲ့အရာတွေရှိနေတာကိုတွေ့လိုက်ရတယ်။အဲ့ဒီဖြစ်ရပ်ကမိန်းကလေးရဲ့ဆုံးဖြတ်ချက်ကိုပုံမခိုင်မာစေခဲ့တဲ့သူမကအရာအလုံးကိုထားခဲ့ပြီးထွက်သွားဖို့ဆုံးဖြတ်လိုက်ခဲ့တယ်။